အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဟိုတော်လိုင်းရေဘော့တယောက်ဖြစ်သလိုတရားလွတ်တော်ရှင်းနေစောပေါက်လေးဖြစ်ပါတယ်ဒီကနေ့ကျွန်တော်မဲဆောက်မှာအခန်းစည်းနဲ့ပတ်သက်ပြီးတော့အကြီးကစောက်ကြီးလေးတာနေရဲ့အချက်လိုက်ချုပ်ကိုကျွန်တော်အနေနဲ့ဟိုတင်ပြရခြင်းဖြစ်ပါတယ်ဒီကနေ့မဲဆောက်မှာဆိုရင်တော်တော်လေးအခန်းစည်းလေးတွေစိတ်လာတာကိုမြင်ရပါတယ်ဖန်းစည်းရဲ့ဆိုတဲ့နေရာမှာကျွန်တော်တို့ကအရင်တုန်းကရေဖန်းတာရှိတယ်တောမောလို့ခေါ်တဲ့လဝကဖန်းစည်းတာရှိတယ်ထိုင်းစစ်တပ်ကဖန်းစည်းတာရှိတယ်သို့တော့ဒီကနေ့ဖန်းစည်းတဲ့ဖန်းစည်းမဟုတ်လို့ကြတော့ဖွဲ့အားလုံးစုပေါင်းပြီးတော့အဖွဲ့အစုံဖန်းစည်းတဲ့အနေအထားမျိုးဖြစ်ပါတယ်ဒါကိုကျွန်တော်တို့အမတန်သတိထားဖို့လိုရတယ်ဟိုရှေ့မှာကလည်းဒီလိုအဖွဲ့အစုံနဲ့ဖန်းစည်းတဲ့ဖြစ်စဉ်မျိုးတွေရှိတာဘူးပါတယ်အဲ့တော့ဒီအဖွဲ့အစုံတွေနဲ့ဖန်းစည်းတဲ့အခြေအနေမျိုးမှာကြတော့ရဲတွေတော်မောင်းတွေကနေပြီးသားဖန်းတဲ့ဖန်းစည်းခြင်းမျိုးမဟုတ်ပဲနဲ့ပြန်လဲလွတ်မြောက်လာဖို့မရှိဘူးသူတို့စီကနေပြီးတော့သူတို့ရဲ့တည်ဆဲဥတွေကအဖြစ်ပေအရေးယူတာမျိုးရှိနိုင်တယ်လို့ကျွန်တော်တို့မြန်မာနိုင်ငံဘက်အချမ်းကိုပြန်ပို့တာမျိုးတွေဖြစ်လာနိုင်တာကိုကျွန်တော်အနေနဲ့ကတော့ဒါကိုရှေ့ရဖြစ်စဉ်တွေနဲ့နှိုင်းယှဉ်ပြီးတော့သိရှိသလောက်ကျွန်တော်မျှဝေရခြင်းဖြစ်ပါတယ်ဒီနေ့ဆိုရင်ကျွန်တော်တို့ဟိုလမ်းကြောင်းချိန်နေတယ်ကြည်တတ်တဲ့ခါကျတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေအများဆုံးလွတ်လွတ်လပ်သွားနေတယ်မဲဆောက်ဈေးနောက်တစ်ခါကုန်တိုက်တွေနောက်မဲဆောက်မျိုးလေကောင်ဟိုမဲဆောက်ဈေးရုံကြီးလို့နေရာမျိုးအဲ့လိုနေရာမျိုးတွေမှာတော့မှဟိုကွာနာတစ်ခုနဲ့တစ်ခုဂျားထဲမှာဂျဲနှစ်ယောက်ွယ်မျိုးနောက်တစ်ခါရဲနှစ်ယောက်ပေါင်းပေါင်းတစ်ယောက်မျိုးချတာတော့ကျွန်တော်တွေ့ရတာဆိုတော့ဒါကသူတို့ဒီမဲဆောက်မြို့တဲမှာနေရအနှက်စိတ်စိတ်ဆက်ဆက်ကွာဆိုင်လုပ်ပြီးတော့အဖန်းစည်းတွေကိုလှုပ်တာတယ်လို့ကျွန်တော်တော့မြင်ပါတယ်ဆိုတော့ဒီဖြစ်စဉ်ကကျွန်တော်တို့ဘယ်နေ့ကြဲအစားဖြစ်နေလဲလို့ကျွန်တော်သတိထားမိသလားဆိုရင်မေလ18ရက်18ရက်အဲ့ဒီပတ်ဝန်းကျင်တွေကဖြစ်နေအဲ့တော့ဒီဖြစ်စဉ်ကဘယ်ကနေစလာတာလဲဆိုတော့ကျွန်တော်တို့ဟိုသတင်းသမားတွေမှတ်မိကောင်းမှတ်မိပါမယ်ကျွန်တော်တို့မဲဆောက်မြို့ထဲမှာပေါက်ကွယ်မှုနှစ်ကြိမ်ဖြစ်ခဲ့မလွေကွာတာမှာပေါက်ကွယ်မှုတစ်ကြိမ်ဖြစ်တယ်။နောက်ကျွန်တော်တို့နေယူမြမဖောင်ဒေးရှင်းအမီနာပဝန်ကျင်းမှာတစ်ခါပေါက်ကွယ်မှုဖြစ်တယ်။အဲ့ဒီပေါက်ကွယ်မှုနဲ့လည်းဆက်ဆက်နိုင်တယ်။နောက်ဒုတိယတစ်ချက်ကကျွန်တော်တို့တရုတ်နိုင်ငံသားတစ်ယောက်ကမြန်မာနိုင်ငံက PDF ဆိုတဲ့လူကြီးကမဲဆောက်မျိုးမှာဖန်ဆီးွားတဲ့ကိစ္စအဲ့ဒီကိစ္စကိုလည်းမဲဆောက်ရရလိုက်နေတယ် PDF ဆိုတာဘာတူလဲဘာကြောင့်ဖန်သွားတာလဲဘလို့အခြေအနေတွေရှိတယ်ဒါမဲ့ဒီတရုတ်နိုင်ငံသားကတော့ပြန်လဲလွတ်မြောက်လာပါတယ် PDF တွေဘာတူလဲဆိုတာကိုလိုက်ဆောင်စမ်းနေတယ်အနေထားတတရတစ်ချက်ကကျွန်တော်တို့တငယ်မရေကိစ္စမှာ NUG PDF ဝန်ကြီးဌာနကလက်ထိတ်ဆက်သွားတဲ့ဓာတ်ပုံတစ်ပုံ online ပေါ်ရောက်လာတဲ့ကိစ္စအဲ့ဒီကိစ္စနဲ့ချိတ်ဆက်ပြီးတော့လေကျွန်တော်ရှေ့ကအင်တာဗျူးတစ်ခုမှပြောသလိုပဲလုံပန်ဝင်ရှိတဲ့အခြေအနေမှာလုံပန်ဝင်ရှိတဲ့ရောက်အောင်နဲ့တလောက်လိုက်တာကိုမဲဆောက်ရဲကသူ့ရဲ့လုပ်ငန်းစဉ်ကလိုက်လံစုံစမ်းနေတာရှိတယ်။နောက်သရုတ်တချက်ကကျွန်တော်တို့မဲပမှာလုံချင်းအိမ်ယာထဲမှာလက်နဲ့ထုတ်တယ်လို့ယူဆရတဲ့အလုံယုံတစ်ခုကိုဖမ်းမိသွားတယ်ခေတာ။အဲ့ဒီလက်နဲ့ထုတ်လို့တယ်လို့ယူဆရတဲ့အလုံယုံမှာနေတဲ့လူ၃ယောက်ကတော့ဒီကနေ့ဒီချိန်ဒီရှာလို့မတွေ့သေးပါဘူး။အဲ့ဒါကိုလည်းသူတို့သွားဆိုင်အထောက်ထားနေရသူတို့ရှာဖွေနေသလိုအဲ့ဒီအလုံယုံရဲ့ပတ်ဝန်းကျင်မှာနေထိုင်တဲ့မြန်မာနိုင်ငံသားတွေကိုလည်းမဲဆောက်ရခန့်မှာခေါ်ယူဆောင်ရမ်းခဲ့ပါခေါ်ယူဆောင်ရမ်းတဲ့နေရာဆိုဒါလူတော်တော်များတယ်။ဒီအချိန်လေးနဲ့ဆက်ဆက်ပြီးတော့မဲဆောက်ရဲ့အထက်ကညွှန်ကြားချက်အရာပေါ့နော်။သူတို့စီမံချက်ထားပြီးတော့ဖန်ဆီးမှုရှိတယ်ဆိုတာကိုတည်င်းအခိုင်အမာရတာပါတယ်တည်င်းအခိုင်အမာရတာဆိုလို့ပဲလက်ရှိအခင်းကျင်းရလက်ရှိလှုပ်ရှားနေတဲ့လှုပ်ရှားမှုတွေအများဆိုရင်လည်းတကယ်ဖန်နေပါဘူးလို့ပြောရတော့ထိုင်းနိုင်ငံကိုထွက်ပြေးတင်လျှောက်လာတဲ့မြန်မာနိုင်ငံသားတွေတော့ကတော့အခုလက်ရှိအချိန်နေမှာက80ရာခိုင်နှုန်းတော့ကဘာတရားဝင်ထောက်ထားမှမရှိတဲ့အခါကျတော့ဒီအပေါ်မှာတော့အနည်းနဲ့ညာဆိုးကျိုးဖြစ်လာလိမ့်မယ်လို့တော့မြင်ပါတယ်အဲ့လိုဆုံးကျုံဖြစ်လာတယ်ဆိုတာကျွန်တော်မဲဆောက်တမျိုးတည်းကိုကျွန်တော်ချုပ်မပြောပါဘူ
မဲဆောက်တော့၎င်းချင်းမိုင်တော့၎င်းဒါသောတော့၎င်းပထဝီဌာနေတော့၎င်းအဲ့ဒီမျိုးတွေကွာပွားပြီးတော့ side effect ကတရိုက်မယ်လို့ကကျွန်တော်ကတော့ဒါလိုပဲမြင်ပါတယ်။ဟိုနေသားလှုပ်ရှားမှုတွေကလည်းအနည်းနဲ့ညာဖြစ်လာမယ်။သို့တော့တစ်ခုရှိတာကဟိုကျွန်တော်တို့ဟိုနေသားလိုင်းမှာကျွန်တော်တို့ဆက်ဆက်ရေးလှုပ်ရှားမှုတွေနိုင်ငံရေးလှုပ်ရှားမှုတွေကိုတော့ကြီးမားတဲ့အကျိုးသက်ရောက်မှုမရှိနိုင်ဘူးလို့ပဲကျွန်တော်မြင်တယ်။ကြီးမားတဲ့အကျိုးသက်ရောက်မှုကတော့အဲ့ဒီကျွန်တော်ကပြောလို့ထိုင်းနိုင်ငံတွေကိုဖတ်ပြီးတိရှောင်းနေတဲ့အထောက်ထားမဲ့မြန်မာနိုင်ငံသားတွေကတော့အကျိုးသက်ရောက်မှုတစုံတရာရှိလာနိုင်တယ်မြန်မာအကြံပြုကတော့ခက်တာရောနော်ဒါပေမဲ့ဒီအကြံပြုချက်ကဟိုကျွန်တော်ရဲ့အကြံပြုချက်ဒီရာနှုန်းပြည့်စိတ်ဖြစ်ပါတယ်လို့ကျွန်တော်မပြောဘူးတတ်နိုင်သလောကတော့အပြင်မှာလိုက်ရလိုက်ရသွားတာရှောင်းပါမလိုအပ်တဲ့လုံးဝမထွက်ပါနဲ့အထောက်ထားရှိလို့ထွက်သည့်တိုင်အောင်ကိုယ်ဒီဒီနိုင်ငံသားမဟုတ်ပဲနဲ့မြန်မာနိုင်ငံသားဖြစ်တဲ့အတွက်ကြောင့်ဟိုသက်ဆိုင်ရာခုံမင်းမြန်ခဲ့ရင်ဒီချင်းပြုငါတော့ဆက်ဆံပါလို့ကျွန်တော်ကတော့ဒီလိုပဲအကြံပေးခြင်းနဲ့မလိုအပ်ပဲနဲ့အပြစ်မထွက်ပါနဲ့ဆေးဟုတ်ထဲမှာနေသည့်တိုင်အောင်ဟေးလာဝါလာနဲ့စူးနေတာလောက်တာလုံးဝမလုပ်ပါနဲ့ထိုင်းနိုင်ငံရဲ့တချို့တော့ဟိုဒေါင်းတောင်းအိန္ဒိယတွေမှာနေနေတဲ့လူနေမှုဇယားကအမတန်မှအေးဆေးတည်နေတာမို့အဲ့လိုစူးစူးတင်တင်ဖြစ်ခဲ့ရတယ်ဘာမဟုတ်တာလေနဲ့အဲ့ရေကောင်းဖုံးဆက်အကြောင်းကြားလိုက်တော်တော်ပြဿနာရှင်းရခက်အဖမ်းမခံရဖို့အတွက်ပထမဖြစ်တယ်အဖမ်းမခံရဖို့အတွက်အဓိကဖြစ်တယ်အဖမ်းခံရသွားပြီးရင်လည်းမိမိတူတဲ့ခေါင်းနဲ့ဘယ်လိုဖြေရှင်းရမလဲဆိုတာဝေဥဆုံးစဉ်းစားပါ။နောက်မိမိရဲ့ဆက်ဆက် community ကိုဆက်သွယ်ပါ။အတတ်နာဆုံးရင်ကျင်းပြုလာသောဆက်ဆံခြင်းဖြင့်ဟိုနှိမ့်နာဆောင်ကြပါလို့ကျွန်တော်ကတော့တိုက်တွန်းလိုပါတယ်။